နဲ့တွေ့ွားတဲ့ခါကျတော့ပထမတော့ဟိုဆံဝင်တွေပြင်ပြီးဟောပြောပွဲလေးလုပ်မလားပေါ့နော်ဆိုင်ဖွင့်တော့လို့ဒါပေမဲ့နေရာခက်ခဲလေးရှိနေတာတခုပြီးတော့ဟို customer တွေဘက်ပေါ့နော်သူတို့ဘက်ကိုဟိုဥတည်လိုက်တာပေါ့နော်အခုဆိုရင်အဲ့တစ်နှစ်ပြည့် promotion နေနဲ့up to 50% discount ချပေးရဲနောက် lucky draw တွေလုပ်ပေးတယ်ဒီလိုရှင်အားတစ်လအလုံးဒီ free delivery တွေလုပ်ပေးရပေါ့အဲ့လိုမျိုးလေးပေါ့ဟုတ်ဒီတစ်နှစ်အတွင်းမှာတော့ဟိုတိုးတက်လာတယ်လို့ထင်ပါတယ်ဘာလို့ဆိုကိုစားလုပ်တဲ့အချိန်မှာကျတော့ဟိုကိုကလည်းဒီလောကတွေအရလို့မဟုတ်စီးပွားရေးလုပ်တဲ့သူမဟုတ်လေကိုမိခင်ဖြစ်လာတဲ့အပေါ်မှာရလာတဲ့အတွေ့အကြုံပေါ်မူတည်ပြီးတော့ဟိုကိုလိုမိခင်တွေကလေးတွေအဆင်ပြေအောင်ပေါ့နော်သူတို့တွေဟိုကိုရဲ့အတွေ့အကြုံရ sharing လုပ်တဲ့အနေနဲ့ကိုကလုပ်တာဆိုတော့ဒီလောကလည်းမဟုတ်တဲ့ခါကျတော့ဟိုတချို့ဆိုရင်ကိုလိုချင်တဲ့အတိုင်းပဲဘလို contact လုပ်ရမှမသိဘူးအဲ့လိုမျိုးလေးတွေရှိရစာဖွင့်တော့ဆိုအဲ့လိုအခက်အခဲလေးရှိရပါတော့အခုကျတော့ဒီတစ်နှစ်အတွင်းမှာတော်တော်များများကိုယ်ဆိုင်လေးလည်းတည်လာတယ်ပစ္စည်းလေးတွေလည်းအများကြီးလာတင်ပေးကြပါတော့ဆိုတဲ့ခါကျတော့ကိုယ်ဆိုင်မှာတင်ပစ္စည်းတော်တော်စုံသွားတယ်ဒီ one stop သဘောကဟိုပို့ပြီးတော့ပြင်ပြင်လာတာပေါ့နော်ကိုရည်ရွယ်ထားတဲ့ဒီဟိုပြင်ရည်ပိုင်းဆိုင်ရာရောအာဟာရပိုင်းဆိုင်ရာရောနောက်ဥစားပိုင်းရာအကုန်လုံးပေါ့နော်ဈေးတွေဆိုလဲဟိုလိုချင်တဲ့ပုံစံအတိုင်းရှိရဲတချို့ဟို 100% cotton လေးတွေလည်းရှိရဲနောက်အဲ့ထက်ဟိုမတတ်နိုင်ဘူးဆိုလို့ရှင်လည်းနည်းနည်းဈေးသက်သာတဲ့ဟာအဲ့လိုမျိုးလေးတွေပေါ့နော်အတန်းအတန်းလေးတွေလည်းမျိုးစုံကိုလုတ်ပေးလာနိုင်တယ်ပေါ့ဆိုတော့ဘာဖြစ်ဖြစ်ဝမ်းသာရတာပေါ့ဟုတ်လိုအပ်နေတာတွေရှိပါသေးတယ်အခုကတော့ဟို website လေးထပ်ပြီးတော့ဖွင့်လိုက်ပြီ website ဖွင့်လိုက်တဲ့ခါကျတော့ဒီ Facebook တခုလည်းမဟုတ်ပင်နဲ့ဟိုရှားရလွယ်ဝပါเนาะပစ္စည်းကိုလိုချင်တဲ့ပစ္စည်းကောင်းစင်ရိုက်လိုက်လို့ရှင်ဟိုဒီကိုယ်ဆိုင်မှာရှိတဲ့ပစ္စည်းတွေပေါ်လာမယ်အဲ့ဒီထက်မှကိုရွေးပင်တာ order လုပ်ဆိုတော့နည်းနည်းလွယ်လာတယ်ပေါ့အဲ့လိုမျိုးလေးပေါ့ဟို step by step ပေါ့เนาะဖြည်းဖြည်းချင်းပေါ့เนาะကိုလည်းဟိုကျွမ်းကျင်တာမဟုတ်တဲ့ခါကျတော့တင်ယူရင်ဟိုလုံရင်းကန်ရင်ပေါ့เนาะပြီးရင်ဒီ customer တွေဆီကနေသူတို့လာရှာတယ်ကိုယ်စီမှာမရှိဘူးဆိုတော့အဲ့ဒါကိုကလိုက်ပြီးတော့ရှာတယ်တင်ပေးတယ်အဲ့လိုမျိုးလေးတော့စူးစမ်းပြီးတော့လုပ်တာပေါ့ဟုတ်ကိုစတို့ကြတော့အမျိုးသားတို့ကြတော့သူတို့ကဟိုစီးပွားရေးလုပ်နေကြလို့ဖြစ်တဲ့ခါကျတော့သူတို့ကနေပြီးတော့ set up လုပ်ပေးတာပေါ့နော်ဘယ်လိုမျိုးလဲလုပ်ပေးရမယ်ဒီလိုဆိုရင်နီးမှန်တယ်ဒီလိုဆိုမဟုတ်ဝန်ထမ်းတွေဆိုရင်ဘယ်လိုမျိုးခံတွေ့ရတာလဲအဲ့ဒါမျိုးလေးပေါ့ဘာဖြစ်ဖြစ်ကိုကန်ကောင်းပါတယ်ဟို customer လဲကိုချစ်လို့လာအားပေးတယ်ဟိုတခုတကရလာဝယ်ဆိုတာမျိုးလဲရှိတယ်ဝန်ထမ်းတွေကလဲကိုဆိုင်လေးပေါ်မှာသူတို့စေတနာရှိရဲ့ဟိုတေချာကိုဒီကိုဆိုင်လာတဲ့ customer တွေတေချာလေးကိုသူတို့ရှင်းပြတယ်ဟိုကြောပေးတယ်ပေါ့နော်အဲ့လိုမျိုးလေးဆိုတော့ဘာဖြစ်ဖြစ်ဟိုအရင်ခက်ခဲအုပ်ချုပ်ရတာမဟုတ်ဘူးပေါ့နော်ဆိုတော့ဘာဖြစ်ဟိုအဆင်ပြေလို့ပြောရမှာပေါ့အမြတ်ကတော့မလွယ်ပါဘူးဘာဆိုအခုခက်ကတည့်ရတဲ့အချိန်မှာစီးပွားရလည်းရန်ကောင်းနေကြမဟုတ်ပြင်အဲ့ဒီဆိုင်ခန်းငှားကတင်ကိုတော်တော်နင်းပါလေဟိုဆိုင်ခန်းငှားကနဲ့ဝန်ထမ်းစရိတ်နဲ့ဒီအသုံးစရိတ်တွေနဲ့ဒီဟာကြီးတစ်ခုလုံးလဲပတ်ဖို့ကြတော့ဟိုအမျက်ကြံမှုကတော့ရမ်းခက်ခဲနေပါသေးတယ်ပြီးတော့ကိုကလည်းစလုံးတဲ့အချိန်ဆိုတော့လိုအပ်ချက်တွေအများကြီးလीเนาะဟိုဘာဖြည့်စီရအောင်မဲ့ဒါလုံးအောင်မဲ့ဖြည့်နေရတာပုံများနေတဲ့အချိန်ဆိုတော့အမျက်ဆိုတာမရှိပါဘူးဟိုကြံတဲ့အမျက်ကတော့ခုနပြောသလိုပေါ့နော်ကိုရဲ့ပရိသတ်တွေနဲ့ဟိုထိတွေ့ခွင့်ရတယ်ဟိုကို experience ကိုမူတည်ပြီးတော့ကိုတွေ့ကြုံမှမူတည်ပြီးတော့ကို sharing လုပ်ရှင်တဲ့ဟာကိုဟိုကိုခက်ခဲကိုဒီကိုဝန်တော့ကကိုကလေးမွေးတော့ခက်ခဲခဲ့ကိုလိုချင်မျိုးမရနိုင်တဲ့ဟာလေးအဲ့လိုမျိုးကတွေးပြီးတော့လောက်တာဆိုတော့အဲ့ဒီဟာလေးတော့ဖြစ်စေပေးနိုင်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့အဲ့ဒါလေးကတော့အမျက်ပေါ့ပြီးတော့ဟိုကိုဆိုပစ္စည်းရအများကြီးလာတင်တဲ့ခါကျတော့ဟိုအများကြီးအစုံတည်ရတယ်အဲ့ဒီခါကျတော့ကိုရဲ့ကြီးရွယ်ချက်အောင်မြင်လာတယ်လို့ပြောရမှာပေါ့နော်ဆိုတော့အဲ့ဒါကတော့အမျက်ပေါ့နော် switch ဆိုင်လေးပေါ့နော်အခုဆိုတစ်နှစ်ဆိုတာလေးကိုဖြတ်တန်းခွင့်ရတယ်အဲ့ဒါလည်းဟိုဒါကိုချစ်ကြတဲ့သူတွေကြောင့်ပါသူတို့ဟိုလာအားပေးကြတယ်ချစ်ပေးကြတယ်ဆိုတော့အများကြီးကျေးဇူးတင်ပါတယ်လို့ဟုတ်